အားလုံးမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champions League တက်တဲ့အားလုံးမင်္ဂလာပါဒါ Liverpool တို့ Bayer Leverkusen တို့ပါဝင်တဲ့ Europa League ပြိုင်ပွဲရဲ့ရှုံးထွက်16တင်ပွဲစဉ်တွေကိုမဲနိုင်ရေးဆွဲလိုက်ပြီးဖြစ်ပါတယ် Europa League ရော Conference League ရောပွဲစဉ်တွေမဲထွက်လာတဲ့အချိန်မှာဒါစူးစူးကြကြထိတ်တိုက်ဆုံးတွေ့ပွဲတွေတိတ်မရှိဘူးဗျကျွန်တော်တို့မျှော်လင့်ထားတဲ့အသင်းကြီးတွေဒါquarter final နဲ့အဆင့်ကိုတက်ရောက်သွားနိုင်မဲ့အခြေအနေမျိုးကောင်းတဲ့ပွဲစဉ်ထွက်ပေါ်လာခဲ့တယ်။ဒါကျွန်တော်တို့ဒီပြိုင်ပွဲရဲ့ဘူဆွေးဖို့ရပန်းစားဆုံးဖြစ်တဲ့ Liverpool အသင်းပေါ့လေ။ဒီအသင်းကတော့ဒါဒီ Sparta Prague နဲ့အသင်းနဲ့တွေ့မယ်။ဒါ Czech Republic အသင်းဖြစ်တဲ့ Czech အသင်းကဒါလက်ရှိမှာ Liverpool အသင်းနဲ့ရင်ဆိုင်မှာဖြစ်တယ်။ဒီ Sparta Prague ကတော့ဒါဒီလက်ရှိပြီးခဲ့တဲ့အဆင့်မှာဒါ Champions League ကထွက်လာတဲ့ Galatasaray ကိုဒါပထမကြိုးမှာ 2-1 နဲ့ရှုံးပေမဲ့ဒုတိယကြိုးမှာ 4-2 နဲ့နိုင်ပွဲရခဲ့ပြီးတော့တက်လာခဲ့တာဖြစ်တယ်ဆိုတော့ဘာဖြစ်ဖြစ်သူတို့ကအစိုက်တော့ရှိတယ်ဒါပေမဲ့လက်ရှိမှာ Liverpool ကအတောင့်တင်းဆုံးအသင်းဆိုတော့ပြဿနာမရှိတော့ဘူးဒီနေရာမှာ Marseille နဲ့ Villarreal ရဲ့ပွဲကတော့ကျွန်တော်ပြိတ်သက်တွေအတွက်ပွဲကြီးပွဲကောင်းဖြစ်နိုင်ပြီးတော့နှစ်သင်းသလုံးအတွက်ချမ်းရှိတဲ့ပွဲဖြစ်တယ် Roma ကဒီ Europa League ပြိုင်ပွဲရဲ့ပြီးခဲ့တဲ့ပြိုင်ပွဲမှာ final တက်တယ်တကယ်တော့ Roma က European ပြိုင်ပွဲနှစ်ခုဆက်တိုက်တက်ထားတာဒါ၈တနှစ်ကျော်တုန်းက Conference မှာ Champion ဖြစ်ပြီးမနစ်က Sevilla ကို final မှာရှုံးထားတယ်ဆိုတော့ပြီးခဲ့တဲ့အဆင့်မှာသူတို့က final ကို၃နှစ်ဆက်တိုက် Roma က final ကိုကျော်ဖြတ်တာဒီ Conference တုန်းက final ကိုတခါနိုင်တယ်မနေ့က final ကို quarter final မှာကြော်ဖြတ်လို့အခုရှုံးထွက်မှာထပ်ပြီးကြော်ဖြတ်တယ်။ဒါသူတို့က Brighton နဲ့တွေ့မယ်။အဲ့တော့ Brighton အတွက်ပွဲချက်ကစားရမယ်ပွဲလို့ပြောလို့ရမယ်။အထူးဖြင့် Daniel De Rossi ရဲ့လက်ထက်မှာ Roma တော်တော်လေးကောင်းလာခဲ့ပြီးတော့ဒါ Brighton အတွက်တော့ခက်ခဲမဲ့ပွဲဖြစ်လို့ Roma တက်လွယ်အမှန်တိုင်းပြောရင်ခက်ခဲမဲ့ပွဲပဲ။နောက်တစ်ပွဲကတော့ Benfica နဲ့ Rangers ပေါ့လေ။ကျွန်တော်မြင်တော့လက်ရှိဘန်ဖီကာအသင်းက Rangers တဲ့ပူတောင်တင်းတဲ့အသင်းဖြစ်တယ်ဥရောပအတွေ့အကြုံလည်းများတယ်ခြေစွမ်းလည်းကောင်းတဲ့အတွက်ဒီထိုင်ကတော့ဘန်ဖီကာအသင်းနောက်ဆင့်တက်ဖို့များတဲ့ပွဲဖြစ်ပြီးတော့ West Ham United က Freiburg ပေါ့လေဒါ Freiburg ကတကယ်ကိုဂျာမန်မှာမာဂျိုးတဲ့အသင်းအထူးသဖြင့်သူတို့အိမ်ကွင်းကောင်းတဲ့အသင်းဖြစ်ပြီးတော့ဒါလက်ရှိမှာ West Ham United ကFreiburg နဲ့ကံရမယ်ဒီ Freiburg ကပြီးခဲ့တဲ့အဆင့်က Champions League ကထွက်လာတဲ့ Lens ကိုဒါသူတို့ပထမအကြိုမှာတီးကြပြီးဒုတိယအကြိုမှာနိုင်ပွဲရယူထားတယ်။ဘာဖြစ်ဖြစ်သူတို့လည်းမာကျောတဲ့အသင်းဖြစ်တော့ West Ham တို့ကဒါအကျိတ်နဲ့ကစားရနိုင်တယ်။ Sporting Lisbon နဲ့ Atalanta ဘွဲကတော့တကယ်ကိုချီးကျူးတဲ့ဘွဲ Sporting ကလည်းလက်ရှိ Portuguese League မှာချီးစွမ်းထက်တယ်။ Atalanta ကလည်းဒီအုပ်စုမှာအုပ်စုတုံးကတော်တော်လေးချီးစွမ်းကောင်းတဲ့အသင်းဖြစ်တဲ့ဒါ Sporting ကဒါပြီးခဲ့တဲ့ဒီအဆင့်တုံးကဒါရန်ပွိုင်းကိုတပွဲတည်တပွဲနိုင်ပြီးတက်လာခဲ့တာဖြစ်တယ်။နောက်တစ်ပွဲကတော့ AC Milan အသင်းပေါ့လေ AC Milan က Slavia Praha ပေါ့လေဒါသူကလည်း Czech Republic ကအသင်းပဲဆိုတော့ Czech က Sparta Prague နဲ့ Slavia Praha နှစ်သင်းမှာဒါ AC Milan က Slavia Praha ဆိုတော့ Czech နှစ်သင်းလုံးကတစ်သင်းက Liverpool နဲ့တွေ့တယ်တစ်သင်းက AC Milan နဲ့တွေ့တယ်ဒီနှစ်ကြော့မှာတော့သိပ်ပြီးတော့ရှင်းတာမရှိ AC Milan ကဥရောပအတွေ့အကြုံရောလက်ရှိခြေစွမ်းရရောပူကောင်းတဲ့အသင်းဖြစ်တယ်။နောက်ဒီပြိုင်ပွဲမှာဘူဆွေးဖို့ဒုတိယရပန်းစားဆုံးဖြစ်တဲ့ Bayer Leverkusen ပေါ့လေ Alonso ရဲ့ Leverkusen ကဒါ Karabakh ကလုံးဝ short တော့လို့မရဘူးเนาะ Sporting Braga ကိုခြေစွမ်းပြပြီးကျော်ဖြတ်လာခဲ့တာဖြစ်တယ်ဒါ Azerbaijan Club ဒီဘယ်လိုပြောမလဲ Karabakh ကဒါ Bayer Leverkusen နဲ့ကံရမယ်ကျွန်တော်အမြင်တော့ဒီနေ့ရာသီအတွက်မှာ show ပွဲလုံးဝမရှိသေးလို့ခြေစွမ်းတည်ငြိမ်တဲ့ဒါ Bayer Leverkusen အသင်းကိုရှင်ဖို့တော့ခက်တယ်ဆိုတော့အခု Champions Leagueပြန်ပွဲနဲ့ဒူယူရိုပါလိကရှုံးထွက်အဆင့် draw တွေထွက်လာတဲ့အချိန်မှာအခုလီဗာပူးကရေပန်းအစားဆုံးတဲ့နံပါတ်1နံပါတ်2ရေပန်းအစားဆုံးကတော့ဒါကျွန်တော်တို့အခုဘိုင်ယားလီဗာကူဆင်ဖြစ်ပြီးတော့နံပါတ်3ကတော့အခုလောလောဆယ်မှာ AC မီလန်အသင်းနံပါတ်4ကရိုမာအပါအဝင်နောက်ဝက်ဆန်တို့အတ္တလန်တာတို့အစင်လိုက်ရှိတယ်ဒါဘာဖြစ်ဖြစ်ယူရိုပါလိပြန်ပွဲကိုဒီနေ့ဒါပြန်ပွဲကျင်းပမဲ့ final ကတော့ဒါဒီ Viva Arena ပေါ့လေ Ireland နိုင်ငံ Dublin မြို့က Viva Arena မှာကျင်းပမယ် Europa League ပြိုင်ပွဲမှာဂိုးများဆိုးတွင်းထားတဲ့ကစားသမား3ယောက်ရှိတယ်တယောက်က Marseille တိုက်စစ်မှု PR Emery Aubameyang 6ဂိုးတွင်းထားပြီးတော့ Brighton ရဲ့တိုက်စစ်မှု João Petro လည်း6ဂိုးတွင်းထားတယ်နောက် Roma ရဲ့တိုက်စစ်မှု Romelu Lukaku လည်း6ဂိုးတွင်းထားတယ်ရန်ကန်ကလော့အတွက်တော့ Europa League ပြိုင်ပွဲပေါ့လေ 2016-17 မှာသူကြောက်လာခဲ့ပြီးအချိန်မှာ Final တစ်ချိန်ရှုံးဘူးတယ်ဆိုတော့ဒါသူ့အနေနဲ့ယူရိုပါလိဒါရမယ်ရခဲ့မယ်ဆိုရင်ဒါသူတို့တမိုင်းတစ်လျှောက်မှာကလော့ကဖလားအစုံရဘူးတဲ့နီးပြအဖြစ်မှတ်တမ်းဝင်သွားမှာဖြစ်ပါတယ်ဒါကတော့ယူရိုပါလိ draw ပါအားလုံးကျေးဇူးတင်ပါတယ်